မင်္ဂလာပါခင်ဗျာအခုလာရောင်လင်းကနေပြီးတော့ renovate ပြန်လုပ်ထားတဲ့ရွှေတောင်ကြားထဲမှာရှိတဲ့အိမ်တစ်လုံးကိုလိုက်ပြီးတော့ပြပေးချင်ပါတယ် So welcome to my house time 30-45ရှိတဲ့အိမ်ကိုပြင်လာပါအထဲဝင်လာပြီဆိုလို့ရှိရင်အထဲမှာဘာပေါ့ classic နော်ပြန်ပြီးတော့ဒါ modern look ကို classic ဖြစ်တဲ့တစ်သားတွေကျုံးနေနဲ့ပြန်ဆောက်ထားတယ်ပြီးတော့အထဲကိုဝင်လာပြီကျွန်တော်ကြိုက်တာကတော့ဒီမှာအပြင်အလင်းအမှောင်ကိုလှုပ်ထားတာလေးတွေကိုကြိုက်တယ်မှာအပြင်ကအလင်းကိုအပြည့်ရတာပေါ့နော်ဒါကို cleaning ပြီးရတဲ့ပြန် add တော့မယ့် process ပေါ့နော်ဒါ living room ရှိမယ်ဒါ dining room ဖြစ်မယ်နော်အပြင်ကအလင်းကိုအကုန်ကိုရတာဒီမှာကအခု kitchen လေးရှိမယ်နော် kitchen ပြီးသွားပြီဆိုရင်နောက်ကပိုးဘက်နောက်ခွေးဘက်အချမ်းကိုတွားတာလေးကိုတွေ့ရမှာဖြစ်ပါတယ်ကာလာတွေကထုံးတဲ့တိုင်းရှုပ်ချက်ခတ်မနေဘူးကာလာတွေက rose gold တွေကိုတုံးထားတာတွေ့ရမယ်ဥပမာ kitchen ကိုတွားထားတဲ့တကားလေးတွေဆိုလို့ရှိရင်ဒါ renovate ပြန်လုပ်ထားပေးရနော်တိတ်ကြည့်လာတာလာရောင်လေးရဲ့လက်ရဆိုတာလေသူကလာရောင်လေးက luxury ဆန်တာတွေ premium ဖြစ်တာတွေကိုဦးစားပေးပြတယ်နော်ဒီမှာခု room တစ်ခုရှိမယ်ဒါက single room rose gold ဒီမှာသူ့ရဲ့ toilet ကိုကြည့်ချလိုက်ပြပေးမယ် single တယောက်တည်းအေးဆေးနေလို့ရတယ်ဘယ်လိုလဲ it doesn't look cheap အဲ့တော့ဘယ်အောင်မှပေါ့ပြနဲ့အဲ့လိုမျိုးလေဈေးပေါ်လာကြီးမတုံးတော့ဒါကအခုအပြင်ကနေပြီးတော့ဝင်လာမယ်ဆိုရင်ခုနကဒီမှာကားတစ်စီးထားလိုက်မယ်နော်ကားထားပြီးရတယ်ဒီကဝင်နေရတယ်ရှေ့ရလည်းဝင်နေရတယ်ပေါ့နော်ဆိုဆက်စုကြည့်အောင်ဒါလေးကပါလေးလည်းမသိဘူးဒီမှာ electrical panel တွေတွေ့ရမယ်နော်ဒီမှာ store room လေးတစ်ခုရှိတယ်ပြီးရင်လေကားလေးတက်ပြီးဒီမှာကြည့်အလင်းမောင်ဒါ renovate ပြန်လုပ်လိုက်တာနော်အပြင်က lighting ကိုလေလောက်ကောင်းလဲဆိုတာလေโอเคဒါခုအပေါ်ထက်ကိုရောက်လာပြီအပေါ်ထက်မှာလည်းအဲ့လိုမျိုးပဲဒီမှာ chandelier အနှိမ့်လေးရှိတယ်ဒီ balcony လေးကနေပြီးသွားလိုက်ပြီဆိုရင်ပြင်ဘက်မှာကို AC ချိလို့ရတဲ့နေရာလေးပေါ့နော်ဆိုတော့ဒါကအပေါ်ထက်မှာ living room နဲ့လုပ်လို့လည်းရတယ်ဒါကဘုရားခန်းအပြင်မှာတွေ့ရ lighting ကိုဘက်က air gun ဒါဘုရားခန်းဘုရားအတွက်အသုံးဆောင်ပါညာလုပ်ဖို့အတွက်ဘုရားပန်းအိုးဆေးရာတွေပန်းတွေလုပ်တဲ့အတွက်ဒီဟာတွေထားထားပြီးရအပြင်ကနေပြီးတော့လင်းမောင်တွေတွေ့ရမယ်နောက်ပြီးတော့ဒီမှာ master bedroom everything's happens here business family it's here ဆိုတော့ဒီမှာ master bedroom ကိုတွေ့ရမယ်ကြည့်လိုက် shower ထည့်ထားပေးတယ်nothing looks cheap အရမ်းမိုက်တာပဲเนาะတကယ်ဒီအိမ်ရဲ့ဒီတောတောင်တစ်ပါးရဲ့အလှောက်ပြန်မြင်ရတယ်လို့ခံစားရတယ်ကောင်းလိုက်တာပြီးရင်ဒီမှာ one more master bedroom ဒီမှာ shower တွေ့ရမယ်ဒီခန်းဟိုဘက်ခန်းတဲ့ဆိုင်ပို့ကျဲဒါဆိုရင်အိမ်ရှင်ရဲ့စိတ်ကြိုက်ဒီမှာကဗီဒီယိုလေးကိုအိုက်တိုင်လေးကိုမြည်ထားလို့ရတယ်ကြင်လေးနဲ့ကို AC တင်လို့ရတယ်နော်ဆိုတော့ပေါ်မှာ master နှခမ်းရှိတယ်အေကန်တစ်ခမ်းပါတယ်ပြီးလို့ရှိရင်ဖျားခမ်းတစ်ခမ်းပါတယ်ဒါအပေါ်တဲ့အခန်းလေးပါကြည့်လိုက်တော့ကျွန်တော်တို့လာရောက်လင်းကနေပြီးတော့ဆောက်လုပ်ပေးတဲ့အိမ်လေးပြန်လဲပြင်ဆင်ပေးတဲ့အိမ်လေးကိုကြည့်ရှုပေးတဲ့ဒါအိမ်ချစ်သူမိသားစုများလို့ကျေးဇူးများကြီးတင်ပါတယ်လာရောက်လင်းကိုယုံကြည်စွာဖြင့်အနံပေးတဲ့ customer တွေအားလုံးကိုကျေးဇူးများကြီးတင်ပါတယ်နောက်ထပ်လှပတဲ့အိမ်လေးကိုပြန်လဲပြီးတော့ထပ်ပြီးတော့အချိန်ရရင်ချိန်ရအောင်ရိုက်ပြပါဦးခင်ဗျာမိသားစုတွေအားလုံးပျော်ရွှင်ပါစေ Thank you ပါ